Hello မင်္ဂလာပါပရိသတ်ဘလော့ကနေချစ်ဆိုပါတယ်။ဒီနေ့တော့ဟင်းချက်မှာဖြစ်ပါတယ်။ချက်မရွက်နဲ့မြင့်ပါနော်။အယုံစပောင်ပစ္စည်းတွေအစင်တစ်လောက်တာပါမယ်။ကြက်သွန်နီကိုဖြတ်ထားပါမယ်။ကြက်သွန်ဖြူကိုထောင်းထားပါမယ်။ငဲ့ဥတီကိုဖြတ်ထားပါမယ်။ကြက်သွန်နီအရင်ဆုံးလော်ပြီးမှမယ်။အယောင်နီလာပြီဆိုရင်ကြက်သွန်ဖြူလက်ထပ်ပြီးတော့ကြော်လိုက်ပါမယ်။စနင်းကိုအနေငယ်နဲ့အယောင်တင်မို့ထပ်ပြီးတော့အဲ့ဒါကိုတခြားလေးကြော်လိုက်မယ်။ကြော်ပြီးတော့ရင်အပေါ်ကနဲ့မြင့်ချက်လိုက်ပါမယ်။မြင့်ချက်ပြီးတော့အဲ့ဒါကိုတခြားလေးကြော်လိုက်ပါမယ်နော်။ချက်မြင့်ကနည်းနည်းလေးကြက်လာပြီဆိုရင်စားနှံငါထက်လိုက်ပဲညတခြားလေးရတာပြီဆိုရင်ကြော်မယ်9မိနစ်10မိနစ်လောက်အဲ့ဒါကိုတခြားလေးကြော်ပါမယ်ကြော်ပြီးတော့ရင်အဲ့ဒီအပေါ်မှာကြော်လိုက်ပါမယ်ကြော်ပြီးတော့ရင်အဲ့ဒါနက်တဲ့အထည်တခြားလေးကြော်လိုက်ပါကြော်ပြီးတော့ရင်အပေါ်ကနဲ့ကြက်သွန်ဖြူနဲ့ငရုတ်ဒီလက်ထပ်ပြီးပါထပ်ပြီးတော့ရင်အဲ့ဒါတခြားလေးရတာပြီဆိုရင်ငပိကိုထပ်လိုက်ပါငပိထပ်ပြီးတော့အဲ့ဒါကိုတခြားလေးကြော်လိုက်ပါကြော်ပြီးတော့ရင်ရသွားပါပြီနော်မြင့်နဲ့ချက်မောင်ကြော်လေးရသွားပါပြီကဲချက်ပြီးပါပြီနော်ဒါပဲသီးနဲ့ပန်းမုံလာပါဒါကတော့ငပီးရချေလေးပါဒါကတော့တိုးစရာအတူမျိုးပါဆလရက်လက်ပါပါမယ်ဒါကတော့ချက်မောင်မြင့်ကြော်လေးပါဒါကတော့ထိုးဘူးဆန်လေးပါနော်